စကိုင်းတိုင်းရင်းမပင်ခရိုင်စားလင်ကြီးမြို့နယ်ထဲကလက်ပတောင်းတောင်ကျင်းနီစီမံကိန်းအနီးရှိမိုးချိုးပြမြောက်ကျေးရွာကရွာသားနှစ်ဦးအသက်ခံရတဲ့အပြင်အင်ချီအလုံးကြီး900လောက်လဲမိရှုဖြစ်စည်းခံလိုက်ရတယ်လို့ဒေတာခန့်တွေကပြောပါတယ်။အသက်ခံရသူ2ယောက်ကတော့ကိုတင်ဆိုးအသက်48နှစ်နဲ့ကိုဘွားကြီးအသက်45နှစ်တို့ဖြစ်ကြတယ်လို့ဒေတာခန့်ရွာသားတယောက်ကပြောပါတယ်။သူတို့2ယောက်လုံးဇွန်လ23ရက်နေ့ကဓာတ်နဲ့ခုတ်ဖြက်အသက်ခံလိုက်ရတာဖြစ်တယ်လို့ရွာသားတွေကဆိုပါတယ်။မိုးချိုးပြင်းမြောက်ရွာသားတယောက်ရဲ့ပြောပြချက်အရကိုတင်ဆိုးကလေပင်မှာဓာတ်တရားနဲ့ကိုဘွားကြီးကတော့သူ့ရဲ့လက်ကဝတ်နှစ်ဖက်စလုံးဖြတ်ပြီးအလောင်းပေါ်မှာနှစ်ဖက်စလုံးတင်ထားခဲ့တယ်လို့သိရပါတယ်။ဇွန်လ23ရက်နေ့ကလူနိုဦးကိုခုတ်တက်သွားတဲ့အပြင်မိုးချိုးပြင်းမြောက်ကျေးရွာကအင်ချီအလုံး300ကျော်လောက်ရှိတဲ့အထက်ကအလုံးရေ900ကျော်ကိုစစ်ကောင်စီတပ်ကမီးရှို့လိုက်တယ်လို့ရွာသားတယောက်ကပြောပါတယ်။စကောင်စီတက်ကဇွန်လ23ရက်နေ့မနက်9နာရီခွဲအချိန်လောက်မှာလက်ပတောင်းတောင်ဝမ်ပောင်ကျင်းဒီတောင်စီမံကိန်းဝင်းအထက်ကနေထွက်လာပြီးမူကျုပြင်းမြောက်ရွာကိုမိတင်ရှုခဲ့တဲ့အပြင်ရွာသား20ကျော်ကိုလည်းဖမ်းဆီးထားခဲ့ပါတယ်။20ရက်နေ့မှာတော့တချို့ကိုပြန်လွတ်ပေးပြီး2ယောက်ကိုတော့ဖမ်းဆီးခေါ်ဆောင်သွားခဲ့တာပါ။မူကျုပြင်းမြောက်ရွာ၊မူကျုပြင်းတောင်ရွာ၊မူကျုပြင်းအလဲရွာ3ရွာနဲ့သုံးရွာတို့ကကလေးတူငယ်တွေတက်ကြီးရွယ်ဦးတွေနဲ့အမျိုးသမီးတွေစုစုပေါင်းလူဦးရေ 2,000 လောက်ကလည်းကြောက်လန့်ပြီးဘေးလူရာကိုထွက်ပြေးတင်းရှောင်နေကြရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေထွက်လာတဲ့လက်ပတောင်းတောင်ဝမ်ပောင်ကျင်းလီစီမံကိန်းကိုလည်းဒေသခံ PDF အဖွဲ့တွေကလက်နက်ငယ်တွေနဲ့လက်လုံ60မမလက်နက်ကြီးတွေနဲ့တွားရောက်ပစ်ခတ်ခဲ့ပါတယ်။